Hello, it's me, teacher Dada. မိုးလေးရလဲရွာတော့ပေါ့နော်အတန်လေးသွင်းမယ်ဆိုပြီးတော့ထိုင်လိုက်တယ်ပြင်ဆင်လိုက်တဲ့ setting တွေပါတယ်အဲ့ချိန်မှာမျိုးစုံတော့အတန်လေးကဘေးကနေပတ်ဝန်းကျင်ကနှောက်ရှက်တမာရီရရှိနေပြီကြားရင်ကြားတယ်မှတ်နေပြီမဲ့လေဒီလိုမျိုးပေါ့နော်ပြောနေတာတွေတော့မိထွက်သွားတဲ့ပုံစံမျိုးဖြစ်သွားတော့လေမတက်နိုင်ပါဘူးနေ့တိုင်းဗီဒီယိုတွေပေါ့နော်ရိုက်မယ်ဒီလိုမျိုး awareness လေးတွေရှိဖို့ပြောပြပါမယ်ဆိုမှဒီရှယ်ကိုယ်တိုင်ကဒီလိုမျိုး triggers လေးတွေကြားထဲမှာသိတယ်မလားရေလေးလိုပဲပေါ့စီးဆင်းသက်သွားတဲ့အပေါ်မှာကိုကဒီလိုမျိုး flow လေးတိုင်းလိုက်သွားတဲ့ပုံစံမျိုးနဲ့ပဲနေရတာပေါ့နော်ဘယ်တက်နိုင်မလဲလှုပ်ရှင်ပေမဲ့လည်းပတ်ဝန်းကျင်ကဒီလိုအရာတွေမြင်ရတဲ့ခါမှာဘဝကြီးကတမယာကြီးပြီးလာတဲ့ခါမှာအဲ့တမယာကြီးကိုတမယာကြီးလှုပ်တောက်လိုက်တယ်လို့ပေါ့နော်အဲ့လိုမျိုးလေးပဲနေထိုင်ကြည့်ပါဒါဆိုရင်တော့တဖြည်းဖြည်းနဲ့အဆင်ပြေလာမှာပါနော် Hello it's me teacher Dada ဒီဗီဒီယိုလေးထဲမှာတော့ကျန်လိုက်ကြနေတဲ့ assumption center လေးအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ငါမပြောတော့ဘူးငါစိတ်ကလာပြီကဲအဲ့ဒါနဲ့ပြန်ပြီးတော့စပြီးတော့ပေါ့နော်ပြန် record လုပ်ပါဒီလောက်ရိတ်လို့မရတာနဲ့သချင်းလေးဆိုမှဖြစ်ပါတယ် Yes So let's get started Molly played on the day Wow Never in the glassy La la gee Your light chain Go eating most a dreaming The chain of the age Your mutant dream You needed most a dreaming But love away with me and mama Time got leave me she didn't Thank you